မင်္ဂလာပါရှင်ကျမတို့ရဲ့ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်မြမလူရဲ့ရှင်ကစားသမားကျော်မင်းဦးကအကောင်းဆုံးကစားကုန်တဲ့တရွေ့ပြိုင်ပွဲတွေမှာအကောင်းဆုံးရှင်ပြိုင်ကစားခံနိုင်တဲ့အတွက်ကြောင့်ပရိသတ်တွေရဲ့အားဖိတ်မှုကိုခိုင်မာပြုဝရရှိထားပါတယ်ရှင်အခုတခါမှာဆိုရင်မြမလူရဲ့ရှင်ကစားသမားကျော်မင်းဦးကမလေးရှားနိုင်ငံရဲ့စူပါလိအသင်းနဲ့တနစ်စာဆောဆုံးချုပ်ဆိုလိုက်တဲ့အကြောင်းကိုအခုလိုပဲပြန်လဲပြောပြလာခဲ့ပါတယ်မြမလည်းရွေးချင်ကစားသမားကျော်မင်းဦးကမလေးရှားစူပါလိဂ်ကလပ် PTM အသင်းမှာကြီးစားဘောလုံးကစားသမားအဖြစ်တနစ်စာစာချုပ်ထုတ်လိုက်ပါပြီ။စာချုပ်ထုတ်လိုက်ပြီးဆိုတော့သူတို့လိုပဲနေရမယ်သူတို့လိုပဲစားရမယ်ဒါပေမဲ့တော့အရှင်ကထပ်ပို့ပြီးစူးစမ်းလေးကျင်းရမှာပေါ့ဆိုပြီးတော့ပြောပြလာခဲ့ပါတယ်ရှင်။နောက်ဆက်ပေးခဲ့ကြသူများအားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျမတို့ရဲ့ channel လေးကိုလည်း like and subscribe လုပ်ခဲ့ပေးပြီးတော့တော်တော်များများတင်အောင်ဗီဒီယိုကနေဒီခေါင်းလေးကိုနှိပ်ခဲ့ပြီးပို့မမေ့ပါနဲ့ရှင်။ VPN နဲ့ခန့်ချီပြီးပို့လဲမမေ့ပါနဲ့အောင်နော်။ဒါဆိုရင်နောက်ထပ် video တွေမှာပြန်တွေ့ကြပါမယ်ရှင်။